ပျော်ရွှင်စရာပန်းခေလမ်းမှာဘဝတင်မှာမေးပြောပါစေငါလိုလူအသုံးမှမဝင်နာမေးတွေ့ငါဟာအမုန်းဆုံးရဲ့သူလားဒီဘဝမှာတော့မင်းနဲ့မဖြစ်နိုင်ပဲအတိတ်ဆူတောင်းမှခဲ့လေလေကွာမျောလင့်ထားတဲ့စိတ်ကူးတချို့ဟာလမ်းခရီးတစ်ဝက်မှာအိမ်မက်လို့ဖြစ်လာဖြစ်လွယ်ပြက်လွယ်တဲ့လူကပါမရှိတော့ပါလူကတိသစ္စာအမှန်ကိုအမှားထဲအမှားကိုအမှန်မြေလားအကျိုးလို့ညောင်ရည်လောင်းတယ်လို့ဘလို့ရှိမှချစ်အောင်ဆောင်ပြလာမာယာများတဲ့လူလောကမှာအချစ်မှလည်းအတူအယောင်တွေပေါ်လာချစ်မုန်းတွေမရှိတဲ့တနေရာရှိလေအပြေးလန်းလာမှာအချစ်ရှိရဲ့မုန်းတွေရှိမဲ့အချစ်မုန်းတွေငါပူလောင်လို့နဲ့အချစ်မုန်းမရှိမှငြိမ်မဲ့ထင်နေကြည်ပါစေအမုန်းတွေ